င်ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းထင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့အုံးတော့။အခုတစ်ခါတင်ဆက်ပေးမယ့်သတင်းထူကတော့အာဏာသိမ်းကောင်းဆောင်တွေကိုဘိန်းဆိုင်ပြိုမှုပအဝင်ပတ်သက်သူတွေအဖြစ်ကုလသမဂ္ဂကအစီရင်ခံစာထုတ်ပြန်လိုက်ကြောင်း New Orleans Journalism တဦးမှပြည်သူများသိရှိစေရန်အသည့်ပေးသုံးသပ်ပြောဆိုမှုများနဲ့UM အချိန်ကအတန်ထွက်လာတာကြောင့်မအားလာတော့ကန်စာရာဂျိုစီးနေပြီဖြစ်ကြောင်းတော်လိုင်းရေးဗတော်သားကြီးရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်။ပထမဦးဆုံးအနေဖြင့်မြန်မာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာဘိန်းဆိုင်ပြိုမှု33ရာခိုင်နှုန်းခုန်တက်သွားတယ်လို့ကုလသမဂ္ဂအစီရင်ခံစာကဖော်ပြထားပါဗျ။အဲ့ဒီအစီရင်ခံစာဟာဒီကနေ့2023ခုနှစ်ဇန်နဝါရီလ26ရက်နေ့မှာဖော်ပြလိုက်တာပါ။ဒီသတင်းဟာကမ္ဘာကျော်သတင်းဌာနတွေအပေါ်မှာစိတ်ဝင်စားခံရတဲ့သတင်းအဖြစ်ပြန့်နှံ့နေပါတယ်။2021ဖေဖော်ဝါရီအာဏာသိမ်းပြီးတဲ့နောက်ပိုင်းစီးပွားရေးနဲ့နိုင်ငံရေးမငြိမ်မသက်မှုတွေဖြစ်ပေါ်လာခဲ့ပါတယ်။ထို့အတူမတည်ငြိမ်မှုတွေကိုအခွင့်ကောင်းယူပြီးဖိန်းဆိုင်ပြိုမှုကလည်းရာခိုင်နှုန်းတိုးတက်လာပါတယ်။အဲ့ဒီအခြေအနေတွေကိုလေ့လာနေတဲ့ကုလသမဂ္ဂမူရည်ဆေးဝါးနဲ့ရာဇဝတ်မှုဆိုင်ရာယုံ UNODC ကအရာရှိတဦးကပြောကြားပါတယ်။အာဏာသိမ်းမှုနောက်ပိုင်းမှာပြည်စည်းသွားတဲ့စီးပွားရေးအခြေအနေကနေရုံထွက်ဖို့အတွက်ဝေးလံခေါင်းတည်တဲ့ဒေသကတောင်သူတွေဟာဘိန်းဆိုင်ဖို့အတွက်ရွေးချယ်ခဲ့ကြပါတယ်။ဘိန်းဆိုင်ပြိုမှုမှာမြန်မာစစ်တပ်ကအရာရှိတွေကိုယ်တိုင်ပါဝင်ပတ်သက်နေတဲ့သတင်းတွေကလည်းကုလသမဂ္ဂရဲ့ UNODC အရာရှိတွေကိုယ်တိုင်သိရှိထားခဲ့ပါတယ်။အာဏာသိမ်းပြီးကတည်းကစီးပွားရေးတည်ငြိမ်မှုမရှိဘဲဘိန်းဆိုင်ပြိုမှုနဲ့ထုတ်လုပ်မှုကသာဆက်ပြီးတိုးလာနိုင်ပါတယ်လို့မြန်မာနိုင်ငံဆိုင်ရာ UNODC အရာရှိကအသိပေးတင်ပြထားပါတယ်။တရုတ်နိုင်ငံနဲ့ထိုင်းနိုင်ငံ၊လာအိုနိုင်ငံတွေနဲ့နယ်စပ်ချင်းထိစပ်နေတဲ့ရှမ်းပြည်နယ်အရှေ့ပိုင်းဒေသမှာစိုက်ပျိုးမှုရဲ့39ရာခိုင်နှုန်းအထိမြင့်တက်လာနေပါတယ်။ကုလသမဂ္ဂ UNODC အဖွဲ့ဟာမြန်မာနိုင်ငံကဘိန်းဆိုင် area တွေကိုလေ့လာဖို့ဂျိုဒုဒေတာကိုအသုံးပြုခဲ့ပါတယ်။မြန်မာနိုင်ငံကနေလာစင်ထုတ်လုပ်နေတဲ့ဘိန်းတန်မိုးဟာအမေရိကန်ဒေါ်လာ1ဘီလီယံတန်မိုးရှိတယ်လို့ပြောကြားထားပါတယ်။မူရည်ဆေးဝါးတွေဟာအိန္ဒိယနိုင်ငံကနေတဆင့်ကမ္ဘာဈေးကွက်ကိုတင်ပို့နေတယ်လို့ဆိုပါတယ်။မူရည်ဆေးဝါးထုတ်လုပ်မှုနဲ့ဘိန်းဆိုင်ပြိုးမှုတွေကိုအချက်အလက်အတိအကျနဲ့မြန်မာစစ်တပ်ကပြောရေးဆိုခွင့်ရှိသူကိုမေးမြန်းခဲ့တဲ့အခါမှာတော့တုံ့ပြန်ခဲ့ခြင်းမရှိပါဘူး။ဒါကတော့ဒီနေ့ဇန်နဝါရီလ26ရက်နေ့မှာကုလသမဂ္ဂမှာတင်သွင်းလိုက်တဲ့အစီရင်ခံစာပါ။တတေရထောက်ထားခိုင်လုံစွာနဲ့တင်ပြလိုက်တာဆိုတော့မြန်မာအာဏာသိမ်းခေါင်းဆောင်တွေကိုဘလို့နီးလန့်တဲ့အပိုင်ကင်မလဲဆိုတာတွေးကြည့်နိုင်ပါတယ်။မြန်မာဟာဘိန်းဆိုင်ပြိုမှုတတိယအများဆုံးနိုင်ငံအဖြစ်သတ်မှတ်ခံထားရပါတယ်။ဒီအခြေအနေတွေဖြစ်လာတာကလည်းအာဏာသိမ်းခေါင်းဆောင်ရဲ့မိသားစုဝင်တွေကိုယ်တိုင်မြန်မာနိုင်ငံမှာထုတ်လုပ်နေတဲ့မူရည်ဆေးဝါးကိစ္စတွေမှာအထူးကကြိုးကင်နေသူတွေအဖြစ်နဲ့ဖော်ထုတ်ထားလို့ပါ။ထုံးမဲလက်ကိုယ်တိုင်ဖြောက်ချက်ပေးထားတဲ့မူရည်ဆေးဝါးအမှုကိုထိုင်းရဲတွေကဖော်ထုတ်ခဲ့လို့ကဘာကသိခဲ့ရပါတယ်။အာနာသိန်းစစ်တပ်ကတော့ကြားခံပေးနေတဲ့မိတ်ဆွေအရင်ကြီးလို့ဂုံဖော်နေစေပါ။တိုင်းပြည်ကနိုင်ငံရေးပြဿနာတွေဖြစ်တော့စီးပွားရေးကလည်းမတည်ငြိမ်ပါဘူး။ဒီအချိန်ဟာအကွက်ကောင်းဆောင်နေတဲ့ဝိသမသားတွေအတွက်တော့အချိန်ကောင်းဖြစ်နေတာပါ။88အရေးခင်းတော့ကကျွန်တော်တို့ကအာထက14ကနေ80လမ်းမကြီးအတိုင်းဆန္ဒပြဖို့ချီတက်ခဲ့ကြပါတယ်။35လမ်းရောက်တော့မီနီမီဘီစောင့်နေရပါတယ်။အဲ့ဒီအချိန်မှာရှမ်းပြည်နယ်ဘက်ကဆင်းလာတဲ့လာရှိုမန်၊မူဆယ်မန်၊ကုတ်ခိုင်မန်၊ရှမ်းတောင်တန်းလိုနာမည်ပေးထားတဲ့ဟိုင်းလန့်ကားတွေရဲ့ခေါမိုးပေါ်မှာကုန်ပစ္စည်းတွေကအခါတိုင်းထပ်ပို့ပြီးလူနှစ်ရက်စာလောင်မြင့်အောင်တင်ထားပါတယ်။ကျွန်တော်တို့ကသာဆန္ဒပြနေကြပေမဲ့စီးပွားရေးသမားတွေအတွက်ကတော့အချိန်ကောင်းဖြစ်နေတာပေါ့။အဲ့ဒီကားတွေထဲမှာတရားမဝင်မူရည်ဆေးနဲ့မူရည်ဆေးဝါးတွေမပါဘူးလို့မပြောနိုင်ပါဘူး။ဒါကလည်းတာဝန်ရှိသူတွေကိုယ်တိုင်ပါဝင်နေကြလို့ပျံပျောင်တင်းတင်းလှုပ်ရှားရတာပါ။ဒါကြောင့်လည်း KSSS မှာမတရားနှိမ့်လန့်တဲ့စီးပွားရှာကျင်သူတွေကနိုင်ငံမတည်ငြိမ်တာကိုနှစ်သက်ကြပါတယ်။ပြည်သူဝန်ထမ်းဈေးတယ်နဲ့လက်လုံလက်စားတွေအတွက်အိမ်တလုံးဖွယ်ဖို့ခက်ခဲတဲ့အချိန်မှာသူတို့ကတော့မီလီယံနဲ့ချီဘီလီယံနဲ့ချီတဲ့ပိုင်ဆိုင်မှုတွေနဲ့ချမ်းသာနေကြပါတယ်။ဒီလိုမတရားနှိမ့်တဲ့ငွေရှာနေသူတွေဟာသူတို့ကိုယ်သူတို့ဘလို့ကာကွယ်တယ်လဲဆိုရင်ဘုံကြီးเจ้าတွေစောက်ပေးကြပါတယ်။အစိုးရကအလှူခံတဲ့အခါရှေ့ဆုံးကနေလှူကြပါတယ်။နမဲကြီးဖုန်ကြီးတစ်ပါးကိုပစ္စည်းလေးပါးထားရကအဖြစ်နဲ့ချင့်ကပ်ကြပါတယ်။ဘာသာခြားအချို့ဆိုရင်လည်းဒီလိုပါပဲ။ဖျားလူကြီးဥက္ခရအတွင်မှုဆိုရဲထိပ်ပိုင်းနေရာတွေကိုရအောင်ယူထားသူအများစုဟာမတရားစီးပွားရှာသူတွေဖြစ်နေတဲ့အတွက်ຫນွေဥတော်လှန်ရေးအချိန်အခါမှာဒီလူတွေဟာဓမ္မဘက်မှရက်မတီကြတာပါ။အားလုံးကိုမဆိုးလိုပါဘူး။အာဏာရှင်ဟာဒီမိုကရေစီအစိုးရကိုဖျောက်ချပြီးအာဏာသိမ်းဖို့အတွက်ကနားဆောင်မှာသူ့လူတွေကိုနေရာယူခိုင်းထားပါတယ်။
ကျွန်တော်နဲ့ရင်းနှီးတဲ့စာပေနဲ့ပတ်သက်တဲ့ Facebook ပေါ်က page တွေမှာအတမေအများစုကလည်းဒီသဘောဆိုတာတွေ့ရပါတယ်။စာအုပ်စာပေ page တစ်ခုဆိုရင်အာနာသိန်းစစ်တပ်ကိုကြားခံပေးနေတဲ့စာရေးဆရာစာရေးဆရာမတွေရဲ့စာအုပ်ကိုသာအကြိမ်ကြိမ်လော်ပြီးလုပ်ကြပါတယ်။မြန်မာပြည်မှာစာရေးသူနဲ့စာအုပ်တွေအများကြီးထုတ်ထားပေမဲ့ဒီ page ကတော့စစ်တပ်နဲ့ပဏံသင့်သူတွေရဲ့စာအုပ်တွေကိုသာလော်ပြီးလုပ်ပေးပါတယ်။ဒါကအာနာရှင်တွေနဲ့သူတို့ကိုကြားခံပေးနေတဲ့သူတွေဟာနောက်မျိုးဆက်တွေကိုဘလို့လိန်ညာမယ်ဆိုတဲ့အစီအစဉ်တွေထဲကတချို့ကိုသာပြောပြခြင်းမှာအနှစ်ချုပ်ရရင်ကုလသမဂ္ဂအဖွဲ့ကြီးကိုရိုင်းကမြန်မာအာဏာသိမ်းခေါင်းဆောင်တွေကိုမူရရာဇာနဲ့မူရစေဝါထုတ်လုပ်မှုကိုအားပေးသူတွေကိုရိုင်းပါဝင်ပတ်သက်သူတွေဖြစ်နေကြေညာလိုက်တာပါဘလို့ပုံစံနဲ့အေးအေးယူမလဲဆိုတာကိုတော့စောင့်ကြည့်ကြရုံပါပဲမဝေးတော့ဘူးလို့ပဲသုံးသပ်ချင်ပါတယ်ဆိုပြီးအတိပေးလိုက်တာပဲဖြစ်ပါတယ်တစက်ထဲမှာပဲတော်လန်အေးဘတော်သားကြီးမှလည်းဒါဟာချိန်ကယူအန်လဲအတန်ထွက်လာတာဖြစ်ကြောင်းအခုလိုပြောဆိုထားပါတယ်။မအားလာတော့ကန်စားတာဂျိုစီးပြီလေ။ဒါကြောင့်ရေဒီယာတွေဆွတ်ချင်နေတာအခုတော့အကျိုးပေးရင်တလုံးလိုက်တခဲလိုက်ဆိုတာတွေ့ရတော့မှာပါမအားလာရင်။အခု US ကနိုင်ငံရေးလမ်းကြောင်းထက်မူရစ်ကနေကင်တော့ UN ကြီးလဲမနေတာရမသိအောင်ဆောင်လို့မရတော့ဘူးလေ။အခု US နဲ့ကြောင်းပေးတဲ့အတိုင်း UN လိုက်လာခြင်းဟာသူလဲနိုင်ငံရေးအရာတရုတ်ရှိနေကြော်မရွေးဖြစ်ပြီးတရုတ်ကိုဒီနည်းနဲ့သာအကြက်ကိုင်းမာလာကိုအမြန်ဖယ်ရှားလို့ရမယ်ဆိုတာတွေးဆမိသွားပုံပါပဲဒီတော့ကြည့်မယ်ဆိုရင်တာမန်လုံထုံးလုံနီအတိပေးထုတ်ပြန်ချက်တွေဆိုပေမဲ့မာလာလူထောမဲလက်တို့ကိုထိုင်းကအရေးယူနေချိန်ရဲ့ UN ကနိုင်ငံရေးအရာထံမူရရာဇာတစိမ့်ကပ်ပြီးဖြိုနေမှုကိုတီးပြီး UN ကပါဇက်ကိုအရှိန်မြှင့်အဆုံးတင်ပြီးရိုင်းချဖို့အခုလိုအကြေညာအတိပေးလိုက်သည်ဆိုတာမြင်သာနေ၍စကောင်စီလောက်မှာဘိန်းဆိုင်ပြိုးထုတ်လို့မှုတဟုန်ထုံးမြင့်တက်လာတယ်လို့ UN ကထုတ်ပြန် US ရဲ့လုံဆောင်နေမှုကိုအတိအမှတ်ပြုပြီးမှန်ကန်ပါတယ်ဟုထောက်ခံပေးပြီးအခုသူပါအရေးပါဝင်ကင်တွယ်လာပြီးဟုသတိပေးလိုက်တဲ့အတွက်တစ်ချိန်လုံးဖီတိုအာနာနဲ့နိုင်ငံရဲ့အရာ UN ကိုဖိအားပေးအကြက်ကင်ရှိတယ်လို့မထင်လူရမသွင်းပဲလုံချင်အားလုံနေတဲ့ရုရှားတရုတ်ရဲ့မအားလမူရဲ့ case မှာပါရဲပါကြီးထီရဲထီကြီးလေဟု challenge လုံးလိုက်တာနဲ့အထူးတူပဲမို့အခုလိုချိန်ဘတ်ဆောင်ချိန်သားကိုင်းနဲ့အတန်ထွက်ပေါ်ထုတ်ပြန်အတိပေးလုံဆောင်နေတဲ့အရာတွေဟာတိုက်ဆိုင်မှုမဟုတ်ပဲအချိန်ကျပြီဆိုတာနဲ့တောင်းဆိုနေမှုတွေကိုလိုက်ရောပုံဖော်ဖို့ဆိုရင်ဥပမာအတူပီအင်တာပိုအခုလိုမာလာရဲ့ပြစ်ချက်တွေကိုကဘာတိထုတ်ပြန်ပြီးဒဇိဝိုင်းကပ်ဖို့အရင်လုံးကြသည်ဆိုတာကပွဲကတော့ဇသိန်းခန့်ကိုကူလာလေဘလောက်ရည်ရည်ကောင်းကောင်းတပေါင်းမကျော်ဘူးဆိုတဲ့တပေါင်းရိုက်ခတ်တန်ဟာလေနားထဲမှာကြေးချီတန်လို့ဆွေမြေတိုင်းအောင်နေလေသည်ဆိုပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။အခုလိုဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်။နောက်ထပ်ပြည်ရင်ပြည်ပသတင်းတော်လိုင်းအေးဘတော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။